ဆောင်ကတော့ဘောနော်အဲ့လာရှိုးမျိုးအနီးတဝိုက်မှာတိုက်ပွဲဖြစ်တာတွေတော့ကြားတယ်သိတယ်ဒါပေမဲ့မြို့ထဲကနေထွက်ဖို့တော့အစီအစဉ်မရှိသေးဘူးပေါ့ဒါပေမဲ့မြို့ထဲကနေလက်နက်ကြီးတွေနဲ့လက်လန်းပစ်တာတော့အတန်ကြီးတော့အရန်ကျယ်တယ်အဲ့လိုမျိုးထိတ်လန့်နိုင်တော့ရှိတယ်ဒါပေမဲ့နောက်ပိုင်းကျတော့ဟိုမြို့ထဲကနေပစ်အပြင်ကိုပစ်လိုက်တာပြန်ကျတာလားဟိုမြို့ပြင်ကသက်တီကအထဲကိုပစ်ထည့်လိုက်တာလားပဲဟာမှန်းမသိဘူးရှော့လိုက်တုံးနေကျတာကလူတွေတေးလာတော့လေကိုယ်ဖက်လဲပဲအချိန်ကျမှန်းမသိတော့ကြောက်ပြီးမှထွက်လာရတာပေါ့ကိုယ်ဆိုရင်တော့တည့်လူတွေကထွက်ကြတော့တမျိုးလောက6ကန်းနေရပဲစိုင်းတွေဆိုလို့ရှိရင်လည်းအကုန်ပိတ်ထားကြရဲအကြောင်းတွေလည်းမဖွင့်ထားတော့ဘူးပေါ့နော်အဲ့ဒါကအဲ့ဟာတွေဖြစ်နေတာ3-4-5ရက်လောက်ခနေရမြို့ထဲမှာဆိုအမိုက်တွေလည်းမသိတော့ဘူးလို့မျိုးမျိုးလည်းကောင်းမှာအပုံလိုက်ကြီးအမိုက်တွေလည်းပုံလိုက်အဓိကတော့အဲ့လိုမျိုးစီဝါစီဆိုတာတက်စီစီတွေကလည်းအဆမတန်ဖြစ်နေငါကလည်းတပုံးကိုကျွန်မဒီ10ရက်နေမထွက်လာခင်တော့တော့မှတဲ့တင်းတုံးတောင်းလာပေါက်နေတာပေါ့ပြီးရင်အဲစားတောက်ကုန်နေလဲတဖြည်းဖြည်းရှားလာတယ်စေးဝါလဲရှားလာတယ်ဆိုတော့လူတွေကကြာကြာနေရင်မတောင်းခံနိုင်မှာဆိုလို့ဆိုပြီးတော့မြို့တွေကနေထွက်ကြတာပေါ့ဟောဆုံးပဲမြောက်ဟိုမဟုတ်ဘူးကနေမြင်းနဲ့တိုင်းပဲရက်ကွက်ထဲမှာတော့အဲ့ဒီရက်ကွက်4 5 6ဖက်ကတော့အတော်ဆိုးတယ်အဖက်မှာဆိုရင်ကြားတဲ့အလုံးကြီးလည်းများတယ်ပြီးတော့အပြက်စီအသေးပြောက်လည်းများတယ်ပေါ့နော်ဒီဖက်မြို့ထဲပဲဖြစ်တဲ့ရက်ကွက်တစ်နှစ်တွေတော့တိတ်ပြီးတော့မကြောက်ဒါပေမဲ့မနေ့ကတော့ကျွန်တော်တို့ထွက်လာတဲ့ဆယ်ရက်နေ့ကတော့ကြားတဲ့အလုံးကြီးကရက်ကွက်တစ်ဖက်တောင်မှပါရမီလမ်းတွေ17ဖက်တွေလည်းကြားတယ်ပေါ့နော်အဲ့လိုမျိုးကြားတယ်အဲဒီမြို့ထဲတွေလည်းပဲချိန်ပဲနေရာကြားမလဲမသိဘူးလူတွေကကြောက်တာပေါ့ကြားလိုက်ပြီဆိုလို့ရှိရင်လည်းလူတွေပြောက်တွေရှိရောကြတော့လူတွေကမနေရဲတော့တာအဓိကတော့နောက်ပြီးတော့လူတွေကမှန်ထားတာပေါ့နော်စစ်ပွဲကတာရှည်လောက်မလားမသိဘူးပေါ့ဟိုဘက်ကတက်လာတဲ့အဖွဲ့တွေကလည်းသူတို့ကပိုင်လို့ဒီလာရှိုးကိုလာပြီးမှဒီလိုလုပ်ရဲတာပေါ့စစ်တပ်ဘက်ကလည်းအင်အားတောင့်မယ်ထင်တယ်ပေါ့ဒါဆိုရင်စစ်ပွဲကအကြရှိနိုင်တယ်ပေါ့ကြရှိနိုင်တယ်ဆိုရင်မြို့ထဲမှာပိတ်မိနေပြီးမှအဲ့လိုစားနေရခစေဝါအခက်ခဲဖြစ်မှာဆိုလို့လေလက်ကြီးရွယ်ဦးရီကလေးရှိတဲ့လူကတော့ပိုစောစောထွက်တာပေါ့နော်ဒါပေမဲ့မြို့ထဲမှာကြံခဲလူတွေလည်းရှိသေးတယ်အဲ့လိုလက်လုံးလက်စားရုံးထွက်လို့မနိုင်တဲ့လူတွေပေါ့တချို့ကျတော့လည်းလူလဲတော့မသိဘူးကိုယ်ကိုမသိဘူးလို့ထင်တာလို့လားမသိဘူးလုံးဝမထွက်လာသေးဘူးအခုထိအဲ့လိုမျိုးလူတွေလည်းရှိတယ်အခုထိပဲဆက်ပြီးမှသူတို့လှုပ်ရှားလို့ရတာလေးပေါ့အဲ့လိုမျိုးလှုပ်ရှားနေတဲ့လူတွေလည်းရှိသေးတယ်နည်းနည်းချင်းချင်းမှပဲဟိုရာကန်တော့အရင်နေပါတယ်တမျိုးလုံးကတော့တိတ်ဆိတ်နေရပဲဆိုင်တွေလည်းအကုန်လုံးပိတ်နေရပဲမျိုးမှာကျတော့လေအများစုကအဲ့လိုမျိုးအိမ်ဆောင်နေပါရင်မထားခဲ့ဘူးပေါ့နော်မထားခဲ့ပဲနဲ့ထွက်လာတယ်ဆိုလို့ရှိရင်အဲ့လိုအိမ်ဖောက်ခံရတာရှိတယ်အခုထွက်သွားတာတော့ဘယ်တော့မှမကြတဲ့ဘူးနိုင်ဝက်အတွင်းဖောက်ခံရတဲ့ဟာတွေရှိတယ်တချို့ဆိုရင်ဒီနေ့ကဒီနားမှာအခြေအနေဆိုလို့မျိုးတွင်းကိုပဲနည်းနည်းလုံခြုံလောက်မဲ့ထင်တဲ့နေအောင်ရွှေ့တယ်ဆိုရင်မနေ့ဖြစ်မနေ့အိမ်လာကြည့်ပြီဆိုလို့ရှိရင်လုံးဝပြောင်းတလင်းခါနေအောင်အဲ့လိုမျိုးဖောက်ထွင်းပြီးတော့အကုန်လုံးယူသွားတာအဲ့လိုမျိုးတွေလည်းရှိတယ်ရက်ကွက်ထဲမှာဆိုလည်းလူစိမ်းတွေမြင်ရတယ်ပေါ့မြို့အထွက်ကားတွေပဲရှိရအဝင်ကားကလုံးဝမရှိဘူးဝင်ကားဝင်စရာနေရာမရှိတော့အောင်အထွက်ကားရဲ့ပြင်းညံ့နေတာအဲ့ဒါဘယ်ကလဲဆိုတော့ကျမတို့မြို့ပြင်မေဟန်ဂိတ်ကနေဒီမြို့ထဲပန်းချံဟိုးအောက်လောက်ထိကိုဟိုကျက်နေတာပေါ့နော်အများစုကတော့အစောပိုင်းပေါ့အစောပိုင်းကားတွေကတော့ဟိုတဆန်ကတိတ်ပြီးစေးမကြီးသေးဘူးလေမကြီးသေးရချင်တော့သူတို့ငှားသွားတယ်ဒါပေမဲ့ဒီနောက်ပိုင်းကျတော့ကားငှားခါတွေကအရန်စေးကြီးတာရောကျမစုံစမ်းလိုက်တော့တာတစီဦး25-30အလောက်ဖြစ်သွားပြီကျွန်မထွက်မဲ့နေ့အရှိရဆိုရင်40အလောက်ဖြစ်သွားပြီ50လောက်လည်းကြားတယ်ကားစင်းလုံးပြက်ပေါ့နော်50လောက်ကျတော့မနိုင်တော့ဘူးဆိုတော့ကိုရှိတဲ့ကားလေးနဲ့အဲ့လိုမျိုးထွက်လာကြတဲ့လူတွေများတယ်ရှင့်ဒီလာရှိုးကနေထွက်တာတော့လမ်းက2လမ်းရှိတာပေါ့နော်ပထမလမ်းကကြာသူတို့လမ်းတော့ကောင်းတယ်ကတ်တရာလမ်းဒါပေမဲ့အဲဒီစစ်အင်တသားကူးတဲ့အချိန်မှာတသားချိုးခံထားရတော့ဖောင်နဲ့ကူးရတာရှိရယ်လူရဲများတော့ကြာတော့ဖောင်က3-5ညာဆောက်အိတ်ရတာမျိုးရှိရယ်ပေါ့နော်နောက်လမ်းကျန်းဖက်လာတဲ့လူလည်းရှိရယ်ကုန်းမုံရွာကိုဖျက်တာပေါ့ရှမ်းရွာတွေကိုဖျက်ပြီးလာတဲ့လမ်းလည်းရှိရယ်အဲ့လမ်းကကြာတော့ဖောင်စိတ်ကူးစရာမလိုဘူးဒါပေမဲ့သူကလမ်းအရင်ဆိုးတယ်ဖောင်စိတ်ကူးတဲ့လူတွေကကြာတော့ပုံမှန်အတိုင်းကူးရင်တော့သူကဖောင်ကူးခါကတောင်းကနေမယ်ပေါ့
ော2000 3000အလောက်ပဲပေါ့4 5000ပေါ့အလွန်ဆုံးမှာဒါပေမဲ့လူကအရင်အများတော့တချို့ကဟိုအမြန်ကူးချင်တော့ VIP ဆိုပြီးမှ5သိန်းပေးကူးတာဒါ5သိန်းပေးကူးတာတော့မှ5သိန်းပေးကူးမဲ့လူအရင်အများလုံး3နာရီလောက်စောင့်ကူးရတယ်ပေါ့နော်ပြီးတော့အခုဒီရက်ပြန်ကြားတာကဖောင်စိတ်က9သိန်းကနေ9သိန်းလောက်ဖြစ်သွားပြီလို့လည်းကြားတယ်။အဲ့လိုမျိုးမပေးနိုင်တဲ့လူကြတော့အဲ့နာမှာပဲ3 5ညအိတ်နေရတာပေါ့နော်။တချို့ကကြတော့ဂျီတီနားတဲ့လူလည်းရှိရဲ့။တချို့ကြတော့အဲ့လိုမျိုးနီးစက်ရလဲချားတို့ဘာတို့ဒီနတ်လန်သားလေးကရှိုင်းရွာတွေမှာနားတဲ့လူရှိရဲ့ပေါ့နော်။တချို့ကြတော့မန်လေးတစ်ခါတည်းမောင်းတဲ့လူလည်းရှိရဲ့။ဒါပေမဲ့ပေါ့နော်။ဟိုအများစုကတော့ဒီမှာအမျိုးရှင်တော့သူတို့နေတယ်ပေါ့နော်။အမျိုးအိမ်မှာနေလို့ရတယ်။အမျိုးမရှိတဲ့လူကြတော့စစ်ပေးဆောင်လေးတို့ထားပေးတဲ့ဖုန်ကြီးကြောင်းတို့အဲ့လိုမျိုးတချို့တော့တဲခုခံမှာတဲတယ်ဒါပေမဲ့တဲခုခံလည်းအကုန်အပြည့်ပဲအိမ်ကားနေရလူလည်းရှိတယ်ပေါ့နော်ဒီမှာကျွန်တော်ဈေးတွေပါတယ်လဲဖွင့်နေအကုန်လုံးဟိုပုံမှန်အတိုင်းပုံမှန်အတိုင်းလဲပတ်နေရဆိုတော့ကြတော့လေဟိုအစင်တော့ပြည်ပါတယ်ဒါပေမဲ့ပတ်စံတော့ယူလာရပါပေါ့နော်တချို့လည်းလုံးလက်စားဒီလိုမျိုးပဲထပြေးလာရတယ်ဆိုရင်တော့ထမင်းထုတ်ဝေတာတွေပါတယ်တော့စောင့်ယူရတယ်ပေါ့ထမင်းထုတ်လာဝေတာတော့ရှိရဒါပေမဲ့ဟိုကနောက်ကျတယ်ဆိုရင်တော့မရလိုက်တာမျိုးလည်းရှိရဒီမှာတော့စတူဒီတာကျွေးနေရလဲတနေရနေရလောက်တော့တွေ့ပါတယ်အရင်တော့အဆင်မပြေဘူးပေါ့ကိုမျိုးကိုရမဟုတ်တော့ကြတော့လေဒါပေမဲ့လည်းဒီမှာခီးတစ်ထောက်လာနာကြတာပေါ့လာနာပြီးမှပဲပြန်ပြီးမှမန္တလေးတို့တောင်ကြီးတို့ပြန်သွားကြတာပေါ့ရှင့်